လောက်ခနှုံဒါတရက်ကိုကျက်4800တက်မှတ်ထားတာကိုတွန်းမြင့်ပေးဖို့အလုံသမား9000ကျော်ဟာလှိုင်းသားရအောင်မြေသားရဘောလုံးကွင်းမှာဒီကနေ့ဇန်နဝါရီလ19ရက်နေ့ကဆန္ဒပြတောင်းဆိုခဲ့ကြပါတယ်သူတို့အဓိကတောင်းဆိုတဲ့အချက်တွေကတော့တရက်ကိုလောက်ခလစာ4800တွန်းမြင့်ပေးဖို့အလုံသမားအခွင့်အရေးရရှိဖို့စတဲ့အချက်တွေကိုအဓိကတောင်းဆိုခဲ့တာပါအဲ့ဒီကိစ္စနဲ့ပတ်သက်ပြီး2018ခုနှစ်မေလကအစိုးရအနေနဲ့အ ਨੇ ဆုံးအခကျင်းငွေတရက်ကိုကျပ်4800ပေးဖို့အ ਨੇ ဆုံးအခကျင်းငွေဥပဒေအရသတ်မှတ်ခဲ့ပါတယ်အ ਨੇ ဆုံးအခကျင်းငွေဥပဒေမှာနှစ်နှစ်ကိုအ ਨੇ ဆုံးတစ်ကြိမ်ပြင်ဆင်သတ်မှတ်ဖို့ပါရှိပါတယ်ဒါကြောင့်ဥပဒေအရ2020မေလမှာအစိုးရအနေနဲ့အ ਨੇ ဆုံးအခကျင်းငွေနှုန်းထားသစ်ကိုထုတ်ပြန်ရမယ်လို့ပါရှိပါတယ်ဒါကြောင့်အခုလိုဆန္ဒထုတ်ဖို့တောင်းဆိုတာလို့ဆန္ဒပြအလို့သမားခေါင်းဆောင်တူဦးကပြောပါတယ်ရှင်